Hello, my name is Lava. I'm a free guitar online class. I'm a teacher. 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 I'm a 2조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 
주민 맘만 주님이 서 다 얘기해 봐 놔. 서 저러고 그러고 그래 냐면 그냥 그냥 고 뒤에 기타 주민 맘 서 블루마 생기 뭐 뭐. 서에 가져러 저러고 아주 뒤 노고 줘야 될 장이야. 못 뒤긴 고안에 고 조 니로 야옹 주민 노로 야옹 저러 뒤 조에 노고 저러 줘야 하지 싶어 봐. 어우 저러고 조마 저러고 두 남바 시도로 저러고 뒤에 서인 엄마 저러 배배 마 서인 배내 내면 서 လက်မှာလည်းသူလက်နံပါတ်ရှိတယ်နော်အရင်ဆုံးလက်ချောင်းကလက်မျိုးကလက်နံပါတ်1လက်ခလေကလက်ချောင်းနံပါတ်2ပဲလက်တကြကလက်ချောင်းနံပါတ်3လက်တန်းကလက်ချောင်းနံပါတ်4ဖြစ်တယ်နော်ဆိုတော့ခါကြကျွန်တော်အရင်ဆုံးအခုလက်ချောင်းနံပါတ်လည်းတည်ပြီးကျိုးနံပါတ်လည်းတည်ပြီးဆိုတဲ့ခါကြတော့ကျွန်တော်ဒီခေါ်ရင်စက်ပါရအောင်နော်ဆိုတော့အရင်ဆုံးကျွန်တော်ဘာခေါ်တင်ပြီးကျန်တော့ဒီခေါ် ဆိုတော့အီခေါ်ကိုကျွန်တော်ဒီမယ်ဆိုရင်အီခေါ်ကဘယ်လိုနေရလဲဆိုတော့ကျွန်တော်တို့ဒီမှာအော်ပထမအကွယ်ဒုတိယအကွယ်တတိယအကွယ်စတော့တာကွယ်နော်ရရှိတယ်ဆိုတော့ခါကြတော့ကျွန်တော်အီခေါ်ကိုကျွန်တော်စတင်မယ်ဆိုလို့ရှိရင်လက်ချောင်းနံပါတ်1နဲ့လက်ချောင်းနံပါတ်2နဲ့ဆိုတော့၃ဂျူနေမယ်နော်၃ဂျူရဲ့ဒုတိယခေါ်ပါကျွန်တော်နေထားပါမယ်ပြီးလို့ရှိရင်လက်ချောင်းနံပါတ်2က ในจูมาในเนี่ยสรุปจรดีดุติยาอกั่วเฉยมาเป็นจรดูในถ่านเนาะสรุปเอล่ามาขอเลยสรุปเอล่าก็อีคอฟขึ้นไปเลยสรุปจรดีดุติยาอกั่วในดีขึ้นแต่จังอีคอฟดีเลยสรุปจริงจูก็กูดีเนี่ยกูในแต่เนี่ยเนี่ยชัดเต็มแต่อันจริงๆเลยถั่วมาขึ้นเนาะสรุปดีเลยไม่ถั่วมั้ย ကျွန်တော်ရဲ့ဒီရောက်နေပြီဖြစ်တဲ့ကြောင့်အီခေါ့ကိုတီးတဲ့ဆိုလို့ရှင်ဂျိုးကဂိုတီးတဲ့ကိုနေတဲ့နေရာနဲ့ချက်တဲ့နဲ့အတန်ကြီးကြီးလင်းလင်းထွက်ရမှာဖြစ်တယ်။တချို့ကနေတဲ့နေပြီးွားလို့ရှင်ကိုနေတာတော့ဒီနေရာပဲဒါမှမဟုတ်ဒီလိုမျိုးမတိတတိထွက်တာတို့ကိုတီးတီးမြှင့်မြှင့်မနေနိုင်တာတို့ဆိုလို့ရှင်တော့ကျွန်တော်အဲ့ဒါဘယ်လိုမှအဆင်မပြေပါဘူး။ဆိုတော့အီခေါ့ကိုနေတဲ့
ကျွန်တော်နှစ်ကျိုးရဲ့အသုံးပြန်ကြမှာနေနော်ဆိုတော့ဒါကတော့ဒီခေါ်ဖြစ်ပါတယ် Okay ဆိုတော့အခုလာဆိုကျွန်တော်တို့နှစ်ခေါ်တည်ပါပြီ A ခေါ် B D ခေါ်ခေါ်တိုင်းကိုကျွန်တော်နေ့တက်ကမှာအတန်းအဲ့လိုကြီးကြီးလေးနဲ့ထွက်အောင်ပေါ့နော်ဟိုဒီလိုမျိုးမကြီးတတိဖြစ်တာလို့ကိုနေတဲ့နေရာကိုချီချီမီမီမနေနိုင်တာလို့ပါလို့ဆိုအဆင်မပြေပါဘူးဆိုတော့ကျွန်တော်တို့ A ခေါ်တည်ပြီဒီဒီခေါ်ဒီဒီဒီနောက်ထပ်တစ်ခေါက်ထပ်ပါမယ်ဆိုတော့နောက်ထပ်တစ်ခေါက်ကျွန်တော် E ကိုသွားကြည့်မယ်နော်ဆိုတော့ E ကြတော့ကျွန်တော်လက်ချောင်းနံပါတ်1နဲ့3ကျိုးမှာနေမယ်ပြီးရင်လက်ချောင်းနံပါတ်2ကကျွန်တော်5ကျိုးမှာနေပါမယ်ပြီးလက်ချောင်းနံပါတ်3ကတော့ကျွန်တော်4ကျိုးမှာနေပါမယ်ဆိုတော့လက်ချောင်းနံပါတ်1ကအဲ4ကျိုးရဲ့ပထမဘွယ်မှာနေတယ်အဲ sorry 3ကျိုးရဲ့ပထမဘွယ်မှာနေတယ်အဲလက်ချောင်းနံပါတ်1ကတော့ကျွန်တော်တို့5ကျိုးရဲ့ဒုတိယဘက်မှာနေပါလေလက်ချောင်းနံပါတ်3ကလည်း4ကျိုးရဲ့ဒုတိယဘက်မှာနေပါလေအဲ့ဒါက E chord ဖြစ်ပါလေဟုတ်ပြီကျွန်တော် chord တွေပြီးသွားပြီဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့အရင်ဆုံးဘယ်လိုလေ့ကျင့်မလဲဆိုတော့ကျွန်တော်တို့တစ်ခေါက်ကိုကျွန်တော်တို့စီးချက်လေ့ကျင့်စီပါမယ်နော်ဆိုတော့ E chord ကိုယင်တည်မယ်ဒီပေါ့နော်ဆိုတော့နောက်ထပ် D chord ပေါ့မယ်1 2 3 4
ဒီခေါ်လဲတီးပြီးဒီခေါ်လဲတီးပြီးဒီခေါ်လဲတီးပြီးဖြစ်တဲ့ကြောင့်ကျွန်တော်တို့တစ်ခေါ်ချင်းစီကိုကျွန်တော်တို့အာစီချက်၄ချက်စီပေါ့မယ်ဆိုတော့တစ်ခေါ်ချင်းစီပေါ့မယ် 1 2 3 4 5 6 7 8 9 10 11 12 13 14 15 16 17 18 19 20 21 22 23 24 25 26 27 28 29 30 31 32 33 34 35 36 37 38 39 40 41 42 43 44 45 46 47 48 49 50 51 52 53 54 55 56 57 58 59 60 61 62 63 64 65 66 67 68 69 70 71 72 73 74 75 76 77 78 79 80 81 82 83 84 85 86 87 88 89 90 91 92 93 94 95 96 97 98 99 100 101 102 103 104 105 106 107 108 109 110 111 112 113 114 115 116 117 118 119 120 121 122 123 124 125 126 127 128 129 130 131 132 133 134 135 136 137 138 139 140 141 142 144 145 146 147 148 149 150 151 152 153 154 155 156 157 158 159 160 161 162 163 164 165 166 167 168 169 170 171 172 173 174 175 176 177 178 179 180 181 182 183 184 185 186 187 188 189 190 191 192 193